ထိုင်းနိုင်ငံတော်မှာရှိတဲ့နာကွန်စီတန်မာရက်ခရိုင်ကိုဝင်ရောက်တိုက်ခိုက်ခဲ့တဲ့အပူပိုင်းမုံတိုင်းပါပဲဟာအရမန်ပင်လယ်စီကိုယူလျားသွားပြင်မဲ့လေနိုင်ငံတော်မှာရှိတဲ့ခရိုင်များပြမမိုးသီးထန်မှုတွေနဲ့လေပင်တိုက်ခိုက်မှုတွေဖြစ်ပွားနိုင်ကြောင်းသတိပေးချက်ထုတ်ပြန်ထားတယ်လို့သိရပါတယ်။ထိုင်းမိုးလေဝသဌာနရဲ့ညွှန်ကြားရေးမှူးချုပ်ပရာဂမင်ထရာက2019ခုနှစ်ရဲ့ပထမဆုံးမုံတိုင်းဖြစ်တဲ့ပါပဲမုံတိုင်းဟာဒေသစံတော်ချိန်မနဲ့9နာရီလောက်ကအရမန်ပင်လယ်ဘက်ကိုယူလျားသွားခဲ့တယ်လို့ဇန်နဝါရီလ9ရက်နေ့ကပြောကြားခဲ့ပါတယ်။ဒါပေမဲ့လည်းပရာချိုခီရီခန်ရှန်ဖုန်ဆူရတ်ဌာနီနာကွန်စီတန်မာရဲရနောင်ဖန်ခါဖူခန်နဲ့ခရာဘီအပါဝင်နိုင်ငံတောင်ပိုင်းမှာရှိတဲ့ခရိုင်များပြားမှာရာသီဥတုဆိုးဝါးနိုင်ပြီးမိုးသီးထန်စွာရွာသွန်းမှုတွေနဲ့လေပြင်းတိုက်ခတ်မှုတွေဖြစ်ပွားနိုင်တယ်လို့သတိပေးခဲ့ပါတယ်။ဒါပြင်ရုတ်တရက်ရေကြီးရေလျှံမှုတွေဖြစ်ပွားနိုင်တာကြောင့်လည်းဒေသခံတွေကိုသတိနဲ့နေထိုင်ကြဖို့သတိပေးနှိုးဆော်ထားပါတယ်။လေပြင်းတိုက်ခတ်မှုတွေနဲ့အတူထိုင်းပင်လယ်ကွင်းနဲ့အရမန်ပင်လယ်ပြင်တို့မှာလည်းလှိုင်းများ3မီတာကနေ5မီတာလောက်ထိရောက်ရှိနိုင်ကြောင်းလည်းခံမှန်းထားတယ်လို့သိရပါတယ်။ဒါပြင်လာမယ့်ရက်ပိုင်းအတွင်းမှာလည်းသင်းမောတွေအားလုံးကိုကမ်းခြေမှာသာရန်နာထားပြီးကယိုဒန်တစ်လျှောက်မှာနေထိုင်သူတွေကိုလည်းလှိုင်းရိုက်ခတ်နိုင်တဲ့အခြေအနေကိုသတိထားကြဖို့လည်းတိုက်တွန်းထားပါတယ်။ဇန်နဝါရီလ4ရက်နေ့နေ့လယ်တနာရီလောက်ကထိုင်းပင်လယ်ကွေးကနေယူလျားလာတဲ့အပူပိုင်းမုန်တိုင်းပါပဲဟာနိုင်ငံတောင်ပိုင်းမှာရှိတဲ့နာကွန်စီတန်မာရက်ပြည်နယ်ကိုဝင်ရောက်ခဲ့တာကြောင့်မြေပြိုမှုဖြစ်ပွားခဲ့ပြီးအဲ့ဒီမုန်တိုင်းဟာနီးနားမှာရှိတဲ့ခရိုင်တွေကိုလည်းဖျက်ချုံဝင်ရောက်ခဲ့တယ်လို့သိရပါတယ်။ဒါပေမဲ့လည်းအဲ့ဒီမုန်တိုင်းဟာကော့စမီကိုဖန်ကန်နဲ့ကိုထောင်တို့လိုအဓိကအပန်းဖြေကျွန်းတွေကိုဝင်ရောက်ခဲ့ခြင်းမရှိဘဲလမ်းကြောင်းပြောင်းသွားခဲ့တယ်လို့သိရပါတယ်။ဇန်နဝါရီလ9ရက်နေ့မှာတော့အဲ့ဒီအပူပိုင်းမုန်တိုင်းကြောင့်ရေကြီးရေချမ်းမှုတွေနဲ့အတူဓာအားပြတ်တမှုတွေဖြစ်ပေါ်နေတယ်လို့လူ3000နီးပါးဟာလည်းနိုင်ငံတော်ဝိုင်းမှာရှိတဲ့ယာယီခေလုံရေးစခန်းတွေမှာပြောင်းရွှေ့နေထိုင်ရလျက်ရှိပါတယ်။နှာရီလေတိုင်တုံး85ကီလိုမီတာရှိတဲ့အပူပိုင်းမုန်တိုင်းပါဘက်ဟာထိုင်းနိုင်ငံတောင်ပိုင်းတစ်ခုလုံးကိုဝင်ရောက်တိုက်ခိုက်ခဲ့တာကြောင့်မိုးသီးထန်စွာရွာသွန်းမှုတွေနဲ့ရေကြီးရေချမ်းမှုတွေဖြစ်ပေါ်ခဲ့တယ်လို့ဓာတ်တိုင်တွေလဲကျမှုကြောင့်လည်းလူ3000လောက်ဟာဓာအားပြတ်တောက်မှုနဲ့ကြုံတွေ့နေရတယ်လို့သိရပါတယ်။